ဆိုရကာသားတွေလည်းရှိခဲ့တယ်15မိနစ်တည်းရန်ဖြစ်လဲအဲ့လိုရန်ဖြစ်လုံးအားကြီးတယ်လင်များတင်ကြိုက်တဲမှာလဲရွှေကြီးဘက်လည်းပါတယ်ဆိုရကာသားတွေလည်းရှိခဲ့တယ်ကိုမှန်နေတင်ပြီးတော့ကိုလှုပ်ခဲ့တဲ့အချိန်ကြီးလည်းရှိခဲ့တယ်ကိုမှန်နေတင်ပြီးတော့သူကဒီအောင်မှားတယ်ပြောရင်အကိုကမခံနိုင်အစကားများလာတယ်ကိုဆိုးလို့ကိုအရက်တောက်တာများလို့ပြောတယ်သတိပေးတယ်ဒါဆိုရင်ကိုကသိမ့်မကျေနပ်ခြင်းကိုမကျေနပ်ခြင်းကိုကအဲ့ဒါကြတော့ခိုးပြီးတောက်တယ်ပလင်းနေဆိုခိုးပြီးဖွက်ထားတာဒါမျိုးကြီးဖြစ်ခဲ့တယ်ကျွန်တော်တို့လင်များလို့ဆိုသူများတွေကဟို15မိနစ်လင်များလို့ခေါ်တာ15မိနစ်ရန်ဖြစ်လိုက်ခဏနေတဲသွားပြခဏနေ15မိနစ်ကြာရန်ဖြစ်လိုက်အဲ့လိုရန်ဖြစ်လုံးအားကြီးတယ်လင်များရန်ဖြစ်တော့ဆိုလဲကျွန်တော်အဲ့မှာမူးနေတာနဲ့အဲ့မှာဖြစ်ဖြစ်တဲ့ဆိုရင်အလွန်ဂျွန်နေပြီပဲကျွန်တော်လက်တွေကွဲကုန်နေခြေတော့တွေကျိုးကုန်နေကျွန်တော်ဟိုဖြစ်တဲ့ဆိုရင်သူ့ကိုထိဖို့တော့မထိဝင်မထိဝင်လာမထိရလာတော့မသိဘူးအနီးမှာရှိတယ်မှန်ပြီးတော့ခွဲဖြစ်တယ်တကားလေးအမြင့်မှာရှိအမြင့်အနေခုံချဖြစ်တယ်ကာဝင်တိုက်ဖြစ်တယ်ဒါမျိုးတွေလုတ်ခဲ့တယ်ဒါတွေကလည်းကျွန်တော်ဟိုဒါကျွန်တော်ရဲ့ဒီကိုစောင်းနဲ့ဒီဒါနေပြီးတော့မင်းမသေးသေးဘူးအချိန်မတန်သေးဘူးမင်းလောက်ကြရည်ရှိတယ်ဆိုပြီးတော့ဒီလိုလောက်ခဲ့လို့ဂျာကိုကြော်လွားနိုင်ခဲ့တာကျွန်တော်သေဖို့လမ်းနေလောက်ခဲ့တာ3-4ကမကရှိတယ်မသေးခဲ့ဘူးမသေးခဲ့ပဲနဲ့ဒီပရိဒါလောကထဲကျွန်တော်ရောက်လာရောက်လာဆိုဒီမသာချတဲ့အတုပချတဲ့လူဆိုတော့ကျွန်တော်မျိုးတဲမှာလည်းမရှိဘူးကျွန်တော်တယောက်တည်းထွန်းပေါက်ပြီးတော့ထွက်လာတယ်။ကျမကလည်းငငယ်တော့ရုပ်ရှင်ကိုမကြည့်တတ်တာ။ရုပ်ရှင်ကကျမလုံးဝဝါသနာမပါတဲ့ life ကိုကျော်သူနဲ့ကျမနဲ့ရပြီးမှ तू ကလည်းရုပ်ရှင်မင်းသားဖြစ်သွား။ तू မဖြစ်ခင်တော့ तू နဲ့ကျမနဲ့ဟိုရည်စားပေါ့အောင်ဆိုကျမမေးတောင်မေးဘူးတယ်။မင်းသားလုံးပါဆို तू မလုပ်ဘူးလို့လင်ခဲ့ရတယ်။ဘာလို့ဆို तू ကအမမဝါသနာပါတယ်။ဒါပေမဲ့ကိုကလုံးဝဝါသနာမပါတော့ကိုလိုပဲထင်ခဲ့တာပေါ့နော်။ရွှေစုကွက်လိုအမျိုးသမီးတွေကဘာပေါ်မှာရှိတဲ့အမျိုးသမီးတွေကရွှေစုကွက်လိုပုံစံပဲဆိုရင်တော့ကဘာပေါ်မှာရှိတဲ့ရုပ်ရှင်မင်းသားတွေထမင်းကကုန်ပါပဲ။ဘာလို့ तू ကရုပ်ရှင်ကိုကြည်တာမဟုတ်ဘူး။ဒီကကံကောင်းသွားတာဟာ။ तू သာတကယ်လို့နှစ်ကား၃ကား၄ကားလောက်ကြိုးစားပြီးမှမင်းသားဖြစ်မယ်ဆိုလဲကျွန်မလက်ခံတော့မှာမဟုတ်။တကားတဲ့နဲ့ချေချိုးလေးနဲ့မြင်နေ तू ကပေါက်သွားတာ။အဲ့ပေါက်သွားတဲ့ခါကျတော့လေကျွန်မလက်ခံလိုက်ရတာပေါ့လေ။အော်ဒါတော့ तू နဲ့တကယ်ထိုက်တန်တဲ့အလုပ်ပဲပေါ့လေ။ तू ကလည်းတကယ်ကို तू ကစိတ်ဝင်စားတယ်ဆိုပြီးတော့အဲ့လိုလက်ခံတော့ဒါပေမဲ့မကြိုက်ခဲ့ပါဘူး။ကျွန်မလုံးဝမကြိုက်။မကြိုက်ဘူးဆိုတာငါကိုစောစောကကျွန်မအရန်ကို low profile နေခြင်းနဲ့လူ။ low profile နေခြင်းနဲ့ live ကနေပြီးတော့โอ้ยูจิเมนดาเมม่าบัวยีเนี่ยနေရတာတော်တော်ကြီးကိုကိုလွတ်ကပ်လာနိုင်တာပေါ့เนาะဘာလို့ဆိုကျမကတကယ်ကို free style နေခြင်းလာဒါပေမဲ့အခုနောက်ပိုင်းတော့ तू တကယ်ဟိုဘ ഹു သာဖြစ်တဲ့သင်္ကန်းစာရမယ်ဟိုခလိုတတ်တနာတွေပါတဲ့ကားတွေဆို तू စိတ်ဝင်စားတယ်အကြည့်တယ်နောက်ကျွန်တော်ရိုက်တဲ့ကားတွေဒိုက်တာလောက်တဲ့ကားတွေဆို तू ဝေဖန်တယ် तू ဖြတ်ခိုင်းတယ်တချို့ဟာတွေက E တယ် I တယ်ဆိုရင်ဖြတ်ခိုင်းတယ်အဲစကားတော့ပို့တွက်လာတာပေါ့လေဒါသူရုပ်ရှင်သာဝါနာမပါဘူးလို့သာပြောတာသူကဒီအဲ့ဘက်ပိုင်းတော့သူအထောက်အကူအများကြီးရခဲ့တယ်အဲဒီကကျွန်တော်ဒီလိုကောင်းတဲ့လမ်းကြောင်းကိုရောက်လာတာလဲသူအများကြီးလှုပ်ခဲ့တယ်သူလမ်းကြောင်းချပေးတယ်တခါလေကြာအတင်းကျကျွန်တော်ဟိုဟာလှုပ်တယ်ဟိုငင်းဖြတ်မလားမဖြတ်ဘူးငါအိမ်မွားဆင်းမဲ့ဒါမျိုးတွေဖြစ်တယ်အဲ့မျိုးသူကရှော့လိုက်ရတယ်ဖြတ်တာတော့မဖြတ်သေးဘူးရှော့ပြီးတော့ခိုးတော့တယ်နောက်ပိုင်းကျတော့ကိုဟာကိုပဲကိုအတီတရားကိုရလာဘာလို့အရက်တော့တဲ့ဆိုရင်ဘာဖြစ်လာလဲကိုကျမ်းမာရေးပထမဆုံးထိခိုက်တယ်ကိုမိသားစုပတ်ဝန်းကျင်ထဲမှာမျက်နှာငယ်ရတယ်ဒါကျော်သူသားတွေကျော်သူသမီးဘောဟိုကောင်အရသမားရဲ့သားပါဒီလိုတွေပြောခံရတယ်နောက်ကျမ်းမာရေးထိခိုက်တဲ့အလုပ်ငန်းတွေထိခိုက်လာတယ်အဲ့တော့တခုမှမကောင်းမကောင်းတဲ့ကျွန်တော်ဒါကိုဖြတ်လိုက်တာအဲ့ကျွန်တော်ဒီမှာလူငယ်တွေစုံပါတယ်မင်းတို့လောက်ပါနဲ့အဲ့ဒါကြကျွန်တော်ပြောကြရဒီကောင်ကအာမင်းခမားကြတော့တောက်ခဲ့ပြီးတော့ခမားကြတော့ရှူခဲ့ပြီးတော့လူများကြတော့ဘာဖြစ်လို့ဟာဖြစ်တာလဲေကောင်းနေစွန်ကအဆက်တောက်နေပါဘို့လို့မကောင်းလို့မတောက်တာလို့အဲ့ဒါကိုပြေသေးချောင်ပြောရတာကျွန်တော်ကိုတွေ့သင်ခန်းစာနဲ့ပဲကိုကိုပြန်ပြုတ်ပြင်လာတာပေါ့လေအဲ့ဒါကလည်းဖျားရဲ့အဆုံးမဆရာတော်ကြီးရဲ့အဆုံးမကျွန်တော်ရဲ့သင်ဆရာမြင်ဆရာကြားဆရာတွေအများကြီးရှိတယ်သူတို့ရဲ့ဆုံးမလမ်းညွှန်မှုနဲ့ဒါကျွန်တော်ကပြည့်တယ်ဒီသင်ဆရာတွေတဲမှာလည်းရွှေကြီးကလည်းပါတယ်အဓိကတော့ကိုနဲ့အနီးကပ်နေနေတဲ့သူကကျွန်တော်ရဲ့ယေရှုရှင်ပေါ့လေကျောင်းရဲ့မိန်းမလို့လည်းပြောလို့ရရည်စားလို့လည်းပြောလို့ရတယ်ငွေချင်းလို့လည်းပြောလို့ရအမေလို့လည်းပြောလို့ရရွှေစည်းွက်ပါပဲ